Minglavashin, DVB Omitan Jai, Nasoya, Drinigo, Tin, Seppi, Mava, Nemanang and Drinwick, Badrin, we need to Agasa Drinigole, Shusa, Jaya Mavashin. Gogan did that during our second seal outcome, Pidu Sidwe, Jenna Otoye, when I knew it. Got this Senego, Lenet Tabi, Gogan Tapwe, MNDJP, MNDAA, Shiago, Laya, Lewin Tabo, Gogan Tapwega, Dignate Topia, and Joso like Barry. လင်းဝင်ရောက်လာသူမှန်သမျှရဲ့အသက်အိုးအိမ်စီးစိမ်တွေကိုကောက်ွယ်ဆောက်ရှောက်သွားမှာဖြစ်ပြီးအလင်းမဝင်ဘဲကောင်းမှဆန့်ကျင်နေသူတွေကိုပြင်းထန်စွာအရေးယူသွားမှာဖြစ်ကြောင်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဝရမ်းထုတ်ထားတဲ့ရာဇဝမှုကျွလွန်သူစစ်တုပ်ပန်းတွေကိုပြူဒဇိုက်ဆောက်ရှောက်ရေးမူဝါဒဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေအတွက်ပါကျုံးဝင်ပြီးလက်နက်ချလင်းဝင်လာရ
TJP, MNDA, got the Bota Jizwa, seeing Pishin Pima Pitone, Eddie Topian Jaha, Sil Tomukala, Bisoneti, Anna D. Jowinjau, Topian Tavare, Pizuce Loda, Setaibum Hobe, Longjoe, a song Lobo Lara, Pippi, a Kuropianayan, Drogo Round, Piampit Chinello, Pizuce Kane, a Pitolare, Muse de Daka, Lunga de Uga, Piovare, a low guy, Shaba Mujau, Lagasayon, a song Nene. ပြည်သူစစ်မှအလုံးလုပ်ရတာဖြစ်တယ်လို့သူကပြောပါတယ်မနေ့မနေ့ပိုင်းကစပြီးစစ်ရေးအချိန်မြင့်နေတဲ့ရှမ်းမြောက်ဒေသမှာယမန်နေ့ညမှာတော့မုံကိုနတ်ဖက်ကလာရှိုးရိုးကနေစစ်ကောင်စီဘက်ကလက်နက်ကြီးတွေပစ်ခတ်နေခဲ့ပါတယ်လက်ရှိမှာတော့လောက်ကင်မျိုးဘက်မှာစစ်ကောင်စီနဲ့ ဒီကနေ့အော်တိုဘာလ26ရက်မနေ့6နိုင်လောက်ကစပြီးစစ်ကောင်စီတပ်နဲ့မြောက်ပိုင်းမဟာမိတ်ညီနောင်တို့အကြားတိုင်းနေမျိုးနယ်ကြောင်းခန့်နဲ့ပန်စုံရွာကြားမှာတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကလေကြောင်းနဲ့သုံးကြိမ်ဗုံးကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်ရှင် October 29ရက်နေ့ မနက်ပိုင်းက Greeny ပြည်နယ် အခြေစိုက် Fight for Justice JPDF တပ်ဖွဲ့က တပ်တည်ထောင်ခြင်း 2 နှစ်ပြည့်ခန်းနာကို Greeny ပြည် တောရင် တနေရာမှာ ပြုလုပ်ခဲ့တယ်လို့ JPDF တပ်ဖွဲ့ တာဝန်ရှိသူစီကသိရပါတယ် JPDF တပ်ဖွဲ့ဟာ လက်ရှိမှာ မက်ဆက် တိုက်ပွဲ ဒီမော့ဆို တိုက်ပွဲ ဖေကုံ တိုက်ပွဲတွေမှာ ပြည်သူ့ကာကွယ်ရေး တပ်တွေနဲ့ အတူ ရှေ့တန် စစ်မှနာပြင်မှာ တိုက်ပွဲ ဝင်နေတဲ့ တပ်ဖွဲ့ဖြစ်ပါတယ် တော်လှန်ရေးမှာပါဝင်လာတာနှစ်နှစ်ကာလကိုရောက်ရှိလာပြီဖြစ်လို့အချင်းချင်းအခမ်းအနားတစ်ခုလုပ်ဖြစ်တာဖြစ်တဲ့အပြင်ဒါတွေကတော်လှန်ရေးမှာကြာဆုံးသွားခဲ့မယ်ဆိုရင်တောင်သမိုင်းတစ်ခုအနေနဲ့ကြံခဲ့စေချင်တယ်လို့ JPDF တပ်ဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်ဒါပြင်JPDF တပ်ဖွဲ့ဟာမြန်မာနိုင်ငံအနှံ့အပြားကတိုင်းသာပြည်သူတွေနဲ့လူငယ်လူရွယ်တွေကနေပောက်ဖွာလာတဲ့ရဲဘော်တွေဖြစ်တာကြောင့်ပြည်သူနဲ့အတူရပ်တည်ပြီးစစ်အာဏာရှင်စနစ်ကြာဆုံးသည့်အထိ တပ်တီထောင်ပြီးနှစ်နှစ်တာကာလအတွင်းရှေ့ရန်စစ်မြေနာပြင်မှာတိုက်ပွဲဝင်ရင်းရဲဘော်၄ဦးကြာဆုံးခဲ့တယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းတပင်းမြို့နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကျေးရွာ20ကျော်ကဒေသခံပြည်သူ1000နီးပါးဟာစာနာရိတ်ခါနဲ့လူသားချင်းစာနာထောက်ထားမှုအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီသူတွေစီကသိရပါတယ်။ပြီးခဲ့တဲ့အော်တိုဘာလ22ရက်နေ့က
ဒီတိုင်းရင်ဘလူးစစ်ကြောင်းကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်တပည့်ရဲနဲ့အနောက်ချမ်းကဒေသခံတွေဟာထွက်ပြေးတင်းရှောင်နေရပြီးအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်အဓိကစံစီဆေးဝါးစားနပ်ရိက္ခာတွေရေးပေါ်လိုအပ်နေတာဖြစ်ပြီးစစ်ရှောင်ပြည်သူတွေဟာမိုးရွာလာတွေကြောင့်ကလင်းငယ်တွေတက်ကြီးရွယ်အိုတွေကိုဝန်ဆောင်မိခင်တွေဟာဒုက္ခမျိုးစုံနဲ့ရင်ဆိုင်နေရကြောင်းစစ
Amreye, Pianjai Dongan, Tukanso, Metaga, DVB Gopjobare, Dabian, Sikonsi, Blue Sitjangha, Glan Yaga, Didaka, Muta, Goyago, Tapia Kere, Abian, Sibi Shawnee, Muta Sangaya Lago, Pansi Kosantuare, Lut Sobare, Sikonsi Sitjangre, Pansi Tapia Kayamago, Soyan B, Doljang, Indan, Waba, Manta, Nguero, Sara, and Nina, Nasak Kunyaga, Didaka, Bidureha, Beloya, Tapi, Tenshaw Niare, Lut, Didaka, and Risiga, Tia Barishin.
Noembala de Anega Satin B, Dine Bine, Satonguma, Dutia Ache, Dress and Kaye, Sien, Kau Dame, Lo, Mumuine, Kutae, Uzi, Tana, Down Shidu Ziga, Tia Bare, Lashi, Sekonsi, Tatuine, Type Web, Tipuani, Kayapine, Chipinego, Chanapi, Nebido Abawin, Chantine, Binere Ma, Sien Kau Dama Tete, Lo, Sobare. Seeing Kawiyama, Diga Siwapi, Mumu, Chanwego, Kayuma, Pippi, Nebido Abawin, Dine Bine, Satongu, Nuneba, near the Sang Amunema, Shide, Jewa Osu Yakwadima, Nesayaga Nongo, Kayuma, Pippi, Siwapi, Mumu, Chanwego, Yaga no Pi, Seeing Kawi Dwame, Lo, Mumu Yene, Kudae, Uzi Tana, Dawan Shitu Diaga, Biobare, Lashima, Seeing Kawiubo, Women in a good eye, Uzi Tanaga, one and ego, saying Kawiyama, a don't do that, make on Lari, a chalet piece up on in a bata bee, mune a light, then a new penny bee, saying Kawi Mugo, none at the chain below Dwame, look so are. Bigger than a town such a kunega, the Nangalo or dine down it, but a mazon chain, saying Kawi Kayama, Dita noa Kawi, go than jaw, no sanoa Kawi, the danger. ကျွဲကောင်ရီနှစ်တန်းကျော်နွားနောက်ကောင်ရီသုံးသိန်းကျော်နဲ့ဒရိုက်ဆန်ငယ်တွေဖြစ်တဲ့စိတ်ကောင်ရီတက်တသမ9တန်းဝက်ကောင်ရီ9တသမ9တန်းမွေးမြူရေးချက်46တန်းကျော်အသားစားချက်ကောင်ရီ16တန်းကျော်ဥစားချက်ကောင်ရီ12တန်းကျော်ကောက်ခံယူနိုင်ခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်ရှင် DVB ရုံးမြင့်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်